လူစစ်စစ်ပြည့်ရက်နဲ့ဦးကျော်ရေထွက်လာကြတဲ့ထူးဆန်းလူသားများမင်္ဂလာပါရှင်ပွိုင်ချန်နယ်မှကြိုဆိုပါရစေ။လူသားကနေနဂါဖြစ်အောင်ပြုပြင်ပြောင်းလဲတာလူသားကနေခွေးဖြစ်အောင်ပြုပြင်ပြောင်းလဲတာလူသားကနေဘာဘီရုပ်ကလေးလိုမျိုးဖြစ်အောင်ပြုပြင်တာအစားရှိတဲ့လူခန္ဓာကိုယ်ကိုစိတ်ကြိုက်ခွဲစိတ်ပြုပြင်ကြတဲ့ကိစ္စရက်တွေကိုပရိသတ်ကြီးတို့ကြားဖူးကြမှာပါ။ဈေးပညာနဲ့သိပ္ပံနည်းပညာတိုးတက်နေတဲ့ခေတ်မှာလူစင်စစ်ကနေကိုယ်သဘောကျတဲ့ပုံစံကိုကြိုက်သလိုပြောင်းယူလို့ရနေပါပြီ။ဒါပေမဲ့အဲ့ဒီလိုမျိုးတကူတကောင်ငွေကြေးကုန်ကြခံစရာမလိုပဲအများနဲ့မတူတမူထူးခြားနေတဲ့ခန္ဓာကိုယ်စိတ်ပိုင်းပိုင်ရှင်လူသားတွေလည်းရှိကြပါသေး။မွေးရပါထူးခြားတဲ့ကိုယ်အင်္ဂါစိတ်ပိုင်းတွေကိုပိုင်ဆိုင်ထားတဲ့သူတွေဟာရှားပါးကြပေမဲ့ထူးဆန်းမှုအမျိုးမျိုးနဲ့ရှိနေတတ်ကြပါသေး။ဒီလိုမျိုးတာမန်လူတွေထဲထူးဆန်းတဲ့ကိုယ်ခန္ဓာစိတ်ပိုင်းပိုင်ရှင်မျိုးမျိုးတွေကမှလူတွေရဲ့စိတ်အာရုံကိုဖန်ဆားနိုင်တာကတော့ဥကျိုပေါက်နေတဲ့ထူးဆန်းတဲ့လူသားတွေပဲဖြစ်ပါတယ်။ပရိသတ်ကြီးတို့အနေနဲ့ရောအရင်ကဥကျိုဆိုတာဟာတရိတ်ဆန်နေမှာပဲရှိတဲ့အစိတ်ပိုင်းဖြစ်တာကြောင့်တကယ်လူသားတွေမှာဥကျိုတွေရှိလာနိုင်တယ်မရှိလာနိုင်ဘူးဆိုတာကိုတွေးမိကြမှာမဟုတ်ပါဘူး။ဒါပေမဲ့အခုပရီယိုလေးမှာတော့ပရိသတ်ကြီးတို့အနေနဲ့ဒီကိစ္စကိုတွေးစရာမလိုပဲချက်ချင်းတန်းပြီးမြင်နိုင်အောင်ဒီထူးဆန်းတဲ့ဥကျိုပိုင်ရှင်လူသားတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီဥကျိုပိုင်ရှင်လူသားတွေဟာဘလို့ဥကျိုတွေကိုပိုင်ဆိုင်ကြလဲဆိုတာနဲ့ဒီဥကျိုတွေကဘာကြောင့်ဖြစ်လာရနိုင်လဲဆိုတဲ့အကြောင်းတွေကိုဗီဒီယိုထဲမှာအတူတူဆက်ကြည့်ရအောင်နော်။ Unicorn Lady ကလျှံစုစံလွန်ခဲ့တဲ့9နှစ်2015ခုနှစ်မှာတော့အသက်89နှစ်အရွယ်တရုတ်မျိုးသမီးအဖွားအိုတူရဲ့ဥကောင်ထိတ်တဲ့မှာဥကျိုတချောင်းထွက်ပေါ်လာတဲ့ဆိုတဲ့သတင်းကအလုံးကိုစိတ်ဝင်စားစေခဲ့ပါတယ်။ Unicorn Lady လို့ခေါ်ရလောက်တဲ့အချိန်သမားရဲ့ဥကျိုကကြိမ်းမထင်ရှားပြီးငါလည်းမအရွယ်နီးပါးရှိတဲ့ဥကျိုကြီးလည်းဖြစ်ပါတယ်။သမားဟာဒီဥကျိုကိုမွေးရပါပိုင်ဆိုင်တာမျိုးမဟုတ်ပဲသမားအသက်ရွယ်ရလာတဲ့အချိန်ကျမှဥကောင်ထိတ်မှာမျက်နှာကြီးတစ်ခုအနေနဲ့စပြုတ်ခဲ့တာဖြစ်ပါတယ်။အရိမနဲ့ကြီးဟာအဖွားအိုလမ်စူဇန်ရဲ့ဥကောင်မှာရှင်းလင်းလောက်လင်းရယူပြီးနောက်ဆုံးမှာတော့ကွဲအဲ့သွားကဥကျိုအဖြစ်ပေါက်လာခဲ့တာဖြစ်ပါတယ်။သူမရဲ့အစပိုင်းမှာဆဆထွက်ခြင်းဥကျိုကကျိုးသွားခဲ့ပေမယ့်ဒုတိယထက်ထွက်လာတဲ့ဥကျိုကပထမဥကျိုထက်ကိုပုံမှုကြီးထွားနှုန်းမြန်ဆန်လာခဲ့ပါတယ်။ဆရာဝန်တွေကတော့သူမစီမှာဘာကြောင့်ဒီလိုဖြစ်တယ်ဆိုတာကိုတိကျအဖြေမရှာနိုင်ခဲ့ကြပေ။ဥကျိုကိုခွဲစိတ်ဖဲထုတ်ဖို့ခြေတုံခြေတုံဖြစ်ခဲ့ကြပါတယ်။အသက်ကြီးမဥကျိုထွက်လာတဲ့အဖွားအိုလမ်စူဆန်အနေနဲ့နောက်ပိုင်းမှာခွဲစိတ်ကုသမှုခံယူခဲ့လားမခံယူခဲ့လားဆိုတာကတော့မသိရှိနိုင်ခဲ့ကြပါဘူး။ Windows Sandy ခေါ်ရှေးခေတ်ကဥကျိုပိုင်ရှင်1800ပြည့်နဲ့အစောပိုင်းကာလတုန်းကလည်းလူသားကောင်းကနေဥကျိုတကူထွက်ပေါ်လာတဲ့ကိစ္စရပ်မျိုးတွေဖြစ်ပွားခဲ့ပါတယ်။မြန်မာနိုင်ငံမှာဆိုရင်ဆုံးကဝေးအတန်းလို့နာမည်တက်ကြမလားမသိပေမယ့်မဒန်ဒင်းချန်လို့ခေါ်တဲ့ပြင်သစ်မျိုးသမီးကတော့သူမရဲ့ဥကောင်းမှာဆုံးမကျဲတယောက်လိုမျိုးဥကျိုအကြီးကြီးကိုပိုင်ဆိုင်ခဲ့ပူပါတယ်။မဒန်ရဲ့ဥကျိုဟာလည်းမွေးရပါဥကျိုမျိုးမဟုတ်ပဲသူမအသက်86နှစ်အရွယ်မှာနှစ်ဖိုးဘော်ကအရေးပြောင်းမှစတင်ပေါက်ဖွားခဲ့တဲ့ဥကျိုပဲဖြစ်ပါတယ်။သူမရဲ့ဥကျိုဟာကိုထသမရှင်းလက်မအထစ်ကိုကြီးမားလို့တဲ့ဥကျိုကြီးပဲဖြစ်ပါတယ်။ပုံမြင်တွေတဲကဆုံးမကြီးတွေလိုမျိုးဥကျိုကြီးကြီးရှိတာကြောင့်မဒန်ကို Windows Sandy လို့ခေါ်ခဲ့ကြပါတယ်။မဒန်ကတော့ဒီလိုကြီးမားတဲ့ဥကျိုကြီးကိုကြမ်းကြင်နဲ့ဆရာဝန်နဲ့အောင်မြင်စွာခွဲစိတ်ဖေရှားပြစ်နိုင်ခဲ့ပါတယ်။ဒါပေမဲ့အခုချိန်ထိသူမဟာ Windows Sandy အဖြစ်လူသိများခဲ့ပြီးသူမရဲ့ဖျောင်းမျက်နှာပုံစံကိုတောင်မတာပြတိုက်ထဲမှာခင်းကျင်းပြသထားပါတယ်ရှင်။ဟုတ်ကဲ့ပါအခုတင်ဆက်ပေးသွားတာကတော့လူစစ်စစ်ဖြစ်ရတဲ့ဥကျိုတွေထွက်လာကြတဲ့ထူးဆန်းတဲ့လူသားတွေရဲ့အကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။နောက်ထပ်ဗီဒီယိုလေးတွေမှာရောဘလို့အကြောင်းအရာလေးတွေကိုတင်ဆက်ပေးမယ်ဆိုတာကိုတော့ပရိသတ်ကြီးအားကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပြီးတော့နောက်ထပ်ဗီဒီယိုလေးတွေကိုစောင့်မျှော်အားပေးနှားဆင်ပေးပါအောင်ရှင်။